ဗုဒ္ဓရဲ့လမ်းစဉ်ကလောဘဒေါသမောဟကင်းအောင်ရှောက်ရတယ်လမ်းကျွန်တော်လုံနေတာငိုစားကြီးသားပြိဿတွေငိုမှဒေါသတွေထွက်မှဟလာလောဘတွေဖြစ်အဲ့လိုကြိုက်မှလောဘကြိုက်တာလောဘပဲပြိဿတွေကြိုက်မှပြိဿတွေငိုမှဒေါသတွေထွက်မှထမင်းစားရတယ်ဘောဗရာတလန်တန်တလန်ကျွန်တော်မလျှောက်တော့ဆရာတော်ကြီးကတော့တကယ်ကျွန်တော်ကျေးဇူးရှင်ကြီးပေါ့နော်ဆရာတော်ကြီးနဲ့ကကျွန်တော်ကမဟာမြိုင်မှာပေါ့ဆရာတော်ကြီးမဟာမြိုင်တောကြီးထဲမှာသတင်းသုံးနေတဲ့ချိန်မှာကျွန်တော်နဲ့၄-၅ကောက်လောက်送ခဲ့送နေဆရာတော်ကြီးစီကိုရောက်အောင်သွားတယ်အဲ့တော့တောကလည်းတောကအရန်ခက်တဲ့ချိန်ပေါ့နော်အဲ့မဟာမြိုင်တောဆိုတာမြန်မာနိုင်ငံရဲ့အနှစ်ရှိုင်းဆုံးတောကြီးကိုအဲ့တောကြီးထဲကိုကျွန်တော်ကြိုးစားသွားတယ်ဆရာတော်ကြီးနဲ့တွေ့တယ်တွေ့တဲ့ချိန်မှာလည်းအခုလိုပေါ့နော်လူအများကြီးနဲ့ပူရကျွန်တော်ကန်ကောင်းတာပေါ့ဟိုတက်ဟိုဆရာတော်ကြီးနဲ့ဒီလိုပေါ့တရားဆွေးနွေးခွင့်၂ချိန်၃ချိန်အဲ့လိုရခဲ့တာပေါ့နော်အဲသူတပြန်ကိုပြန်အဲ့လိုပြောပြီးတော့အဲကိုအုပ်စုလောက်လေးပဲကိုပြောချင်တာကိုရှောက်ချင်တာလေးတွေရှောက်ဆရာတော်ကြီးကလည်းဆုံးမတင်တာဆုံးမဆိုတော့အဲ့လိုလေးအနည်းနေတပည့်အနေနဲ့ဟိုကန်ကောင်းတာကျွန်တော်ရခဲ့တာတွေပေါ့နော်အဲ့အတွက်လည်းဘဝမှာအရန်တန်ဖိုးရှိခဲ့တာရှိတယ်ဆိုကြပါတော့ဗျာဆရာတော်ကြီးတရားနဲ့ပတ်သက်လို့ဘဝမှာတန်ဖိုးရှိခဲ့တာကျွန်တော်မမေ့နိုင်ဆုံးပါပြောတာတွေကအများကြီးပဲလေဆုံးမတာတွေလည်းအများကြီးပဲအဲ့ချက်ကဆရာချက်ပြီလားအဲ့ဆုံးမတာတွေကဆရာမှတ်သားထားတဲ့ဟာလေအဲ့မှတ်သားတာမဟုတ်ဘူးလိုက်လက်လက်တွေလိုက်တာကျင်သုံးတာဆိုကြပါစို့တရားအလုတ်ကလောဘဒေါသမောဟဖြတ်ရတဲ့အလုတ်ဟုတ်တယ်နော်မတွေးရတဲ့အလုတ်ဗျာရှင်းပြောရင်တရားမှာတွေးလို့မရတွေးရင်အနောက်ရက်ပဲအတွေးဖြတ်ရတဲ့အတွေးဖြုတ်ရတဲ့အလုတ်ကျွန်တော်လုံနေတဲ့အလုတ်ကတွေးရတဲ့အလုတ်စဉ်းစားတာစက်တွေစဉ်းစားတယ်ဖန်တီးရတယ်ဟုတ်မလားတွေးရတဲ့အလုတ်နောက်တစ်ခုကဗုဒ္ဓရဲ့လမ်းစဉ်ကလောဘဒေါသမောဟကင်းအောင်ရှောက်ရတယ်လမ်းကျွန်တော်လုံနေတာငိုစားကြီးသားပြိဿတ်တွေငိုမှဒေါသတွေထွက်မှဟလာလောဘတွေဖြစ်အဲ့လိုကြိုက်မှလောဘကြိုက်တာလောဘပဲပြိဿတ်တွေကြိုက်မှပြိဿတွေငိုမှဒေါသတွေထွက်မှထမင်းစားရတယ်ဘောဗရာတလန်တန်တလန်ကျွန်တော်မလျှောက်တော့ဘူးဒီတနေ့ကောဒီလုတ်တွေလုတ်တယ်ပြီးရင်တရားထိုင်ရှုပ်ချက်တွေခတ်ဆရာတော်ကြီးသွားလျှောက်ဥဒိယဘာဖြစ်နေတာရောဗျအဲဆရာတော်ကြီးကသူ့အလေတန်နဲ့ရှင်ဗျာတပည့်တော်မလျှောက်တော့ဘူးဗျာတပည့်တော်လုတ်ကငိုစားကြီးစားလော့ကီမှာသွားဒီဘက်ကတရားအလုတ်ကအဲ့လောဘဒေါသကိလေသာတွေတတ်ရတာဒီဘက်ကတရားထိုင်ရင်အတွေးမရှိရဘူးဒီဘက်ကတွေးမှကျွန်တော်အလုတ်လုပ်ရတာတပည့်တော်မလျှောက်တတ်လို့ဘယ်လိုလျှောက်ရမလဲဆိုတော့လမ်းကြောင်းလေးညွန်ပြပေးပါတနာသောအပြင်လျှောက်တာပေါ့ဆရာတော်ကြီးပြောတာဖရာအလောင်းဗုရိတ္တနဂါမင်းဥပုတ်ဆောင်တယ်လို့ကျင်းတယ်အရှင်ဘုရားတပည့်တော်နားမလည်သေးပါဘူးတေချာလေးရှင်းပြပေးပါဖရာပြန်လျှောက်ဖရာအလောင်းဗုဒ္ဓနဂါမင်းကဥပုသ်ဆောင်မယ်ဆိုဥပုသ်ဆောင်ဥပုသ်ဆောင်တဲ့အချိန်မှာဒေဝရတ်ဖြစ်တဲ့ဒီမွေအလံပဲဆရာကနဂါမင်းမသိဘူးမွေဟောက်တင်ပြီးဖမ်းသွားတာနဂါလို့မသိဘူးမွေဟောက်ဆိုပြီးဖမ်းသွားတာအဲ့အချိန်မှာဟိုကနဂါမျက်စောင်းထိုးတာနဲ့ပြာကြမှာအော်အေးလေးဆိုပြီးတော့ဥပုသ်ဆောင်နေတော့ရံမလို့ဘူးပါသွားတာလူစီကားရဈေးနေရာလဲကြတော့ပါတောင်းလေးဖွင့်ပြီးတော့တွီးတော်တွီးတော်သူလှုပ်တော်တာပေါ့လှုပ်တော်ဟိုကဘုရားလောင်းကစဉ်းစားတယ်အင်းဒုက္ခတော့ကွာတော့ကြပြီသူကငါ့ကိုကခိုင်းနေတာကပြီးပတ်စံရှာမှာငါ့ကိုမွေးထင်းနေတာမွေးလမ်းပဲလာပြနေတာငါကလို့ရှိရင်သူခိုင်းတဲ့ခိုင်းငါကရင်ဥပုပ်ကျိုးမယ်နိစ္စဂီတကိုကရင်ဥပုပ်ကျိုးမယ်မကပြန်ရင်လည်းသူငါ့ကိုရိုက်လားပူလားလုပ်မယ်အဲ့ခါကျရင်နဂါးစီဒေါသကိုမထိန်းနိုင်တဲ့အတွက်ကြောင့်ငါသူ့ကိုပြန်ရန်တုံးပြီးသူသေလိုက်မယ်အဲ့ခါကျရင်လည်းငါဥပုပ်ကျိုးမယ်အဲ့တော့ဘယ်နဲ့လုံမရောနဲ့ဆရာတော်ကြီးကထပ်မေးတယ်မဖြစ်တတ်ဘူးလေတပည့်တော်မဖြစ်တတ်လို့လာတာပါဘုရားလို့ဆက်ပြီးညွှန်ပြပေးပါဆရာတော်ကြီးပြောတာဘယ်ဘက်ကိုရိမ့်တယ်သိတယ်ညာဘက်ကိုရိမ့်တယ်သိတယ်ဘယ်ဘက်ကိုရိမ့်တယ်သိတယ်ညာဘက်ကိုရိမ့်တယ်သိတယ်ကတာမဟုတ်
အတိတတိမလွတ်ပဲနဲ့ကို့အလုံးမှာကိုနေရင်လွတ်တယ်ဆိုတာလမ်းကြောင်းချပေးလိုက်တော့ခေါင်းထဲမှာရှင်းပြီးပြန်လာပြီးတော့အခုချိန်ထိပေါ့လေအပြေးဝါမဟုတ်ပေမဲ့လည်းဆရာတော်ကြီးဆုံးမတဲ့အတိုင်းဒီဘက်ကလော်ကီအလုပ်တွေငိုစားရည်စားတွေဒီလူတွေကိုတက်မဲ့စီတာတွေဒေါသဖြစ်စီတာတွေဒီအလုပ်တွေလုံနေပေမဲ့အတိတတိနဲ့တက်နိုင်တော့ထိန်းပြီးတော့ကျွန်တော်လမ်းလျှောက်တက်သွားတယ်အဆရာတော်ကြီးရဲ့ကျေးဇူးဒီဘက်ရွှေဘိုဘက်နောက်ပိုင်းမှာမှဟိုထူးခြားတဲ့ပုံလေးတွေအဲ့ဒါတင်ပေးထားတာပါဆရာတော်ကြီးနဲ့ပတ်သက်လို့တော့တိတ်မပြောချင်ဘူးဘာလို့လဲဆိုတော့လူတွေကိုလည်းအဲ့ဒါလေးနည်းနည်းလေးသိစေချင်တယ်ယဟန္တာကိုယဟန္တာအစ်စ်နော်ယဟန္တာအစ်စ်ကိုယဟန္တာလို့ပြောရင်လေလူတွေမှာအပြစ်ရှိတယ်ယဟန္တာမဟုတ်တာကိုယဟန္တာလို့ပြောရင်လည်းအပြစ်ရှိရအဲ့ဒါမဝေဖန်စေချင်ဘူးပြလူတွေကိုလေယဟန္တာကိုနိုင်ကလည်းကိုကိုကိုယဟန္တာလို့ပြောရင်အပြစ်ရှိရမဟုတ်တာကိုကိုကိုယဟန္တာလို့ပြောရင်လည်းအပြစ်ရှိရကျွန်တော်တို့တာမန်လူတွေအနေနဲ့ဝေဖန်မဝေဖန်ကောင်းတဲ့အရာတွေပါအဲ့တော့ဩသီလသမားကြီးပညာနဲ့ပြည့်စုံတဲ့တကယ်ကြင့်ကြံအားထုတ်နေသောယဟန္တာပါဒီလိုပဲသားစီကျင်တယ်ဆရာတော်ကြီးဆုံးမတာတွေလည်းအဲ့ဒါကြီးပါတယ်ကျွန်တော်တို့လေဒီလားဟိုရဟန္တာဟုတ်တာမဟုတ်တာကိုယ်ကိစ္စမှမဟုတ်တာသွားပြောရင်ဝေဖန်ရင်အပြစ်ရှိတယ်ဗျပြောကျင်တာကတော့ကပ်ဘေးတွေစိုက်နေရတာအကုန်သိနော်ကပ်ဘေးတွေစိုက်ရင်တော့ဘေးကတ်နေကြပေါ့ကပ်ဘေးစိုက်ရင်ဘေးကတ်တာနေဖျားဘေးတာကတ်နေကြပေါ့နော်ရန်သိတိကျမ်းမှာကျမ်းသာ